တရင်ပြည်သူများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်ဒီဇိုင်းမူလင်းမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာဗီပြန်လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြည်စက်ဖွဲ့သားများမှာချေတော်တရင်ပြည်သူပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့ဘိုးဒလင်မျိုးပေါ်ကင်းဘုံဝင့်နေတဲ့စစ်တပ်ကပီရီယံများကို၎င်းတို့လူထင်မဲ့ပြီးလမ်းခေါ်ခဲ့ရမှာပြစ်ခတ်မှုဖြစ်ပွားခဲ့ကစကောင်စီဘက်မှ၃ဦးသေဆုံးပြီးG3 တနက်တလက်ဒိန်းဆဲရရှိကြောင်းနဲ့ကော့ကရိတ်မြို့နယ်တွင်စစ်တပ်ကင်းဘုံကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သား၄ဦးသေဆုံးပြီးမြိုင်းတွင်စစ်တပ်ထောက်ပို့ရှင်နံကိုမောင်းတုံမဲ့လေယာဉ်ငယ်များဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းသတင်းနဲ့မြန်မာနိုင်ငံတွင်စနစ်တကျဖိနှိပ်မှုများကြောင့်ဒီမိုကရေစီပြန်သွားရေးမျှော်လင့်ချက်ခြေဖြတ်ခံနေရပြီးတော့အခြေအနေဆိုးဝါးလာနေတယ်လို့ကုလတွင်းရေးမှူးချုပ်ပြောဆိုလိုက်တာကြောင့်ပြည်သူများမှလောင်ပြောင်နေကြကြောင်းသတင်းများနဲ့တူစေကောင်စီလေတပ်အကြီးကဲအရှက်ကွဲပြန်ပြီးဖြစ်ကြောင်းသောမရှင်ဆရာလာစိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းနေပြင်စကိုင်းတိုင်းဘူးတလင်မြို့ပေါ်ခုံမင်းကြီးရက်ွက်တွင်ကင်းဘုံဝင့်နေတဲ့စစ်ကောင်စီတပ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဝင်လာမှုအား၎င်းတို့လူဟုထင်မှတ်ပြီးလှမ်းခေါ်ခဲ့ရမှာပြစ်ခတ်မှုဖြစ်ပွားခဲ့ကစစ်ကောင်စီဘက်မှ၃ဦးသေဆုံးကြောင်းဒေသခံကာကွယ်ရေးခေါင်းဆောင်တဦးကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပါရယ်။စက်တင်ဘာလ9ရက်နေ့မနက်10နာရီချိန်တွင်ပြစ်ခတ်မှုဖြစ်ပွားခြင်းဖြစ်ပြီးစစ်တပ်က PDM များကိုလမ်းခေါ်ခဲ့ကြောင်း PDM များကဘူးဒလင်မြို့ထွေအုံရုံးနဲ့မြမစီးပွားရေးပန်ကိုတိုက်ရန်သွားစဉ်ကင်းဘုံဝင့်နေတဲ့စစ်တပ်က PDM များကိုလမ်းခေါ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ကျွန်တော်တို့ပြည်မက်ကဘူးဒလင်မြို့ပေါ်မှာတက်ဆွဲထားတဲ့ထွေအုံရုံးနဲ့ပန်ကိုအဓိကပြည်မက်နဲ့တိုက်ဖို့သွားတာအဲလိုသွားတာကိုစစ်ကောင်စီကင်းဘုံနဲ့တန်းတိုးတာပေါ့သူတို့ကလည်းကျွန်တော်တို့ကိုသူတို့စစ်ကောင်စီလူတွေထင်ပြီးသူတို့စီလာခဲ့လို့လမ်းခေါ်တယ်ကိုယ့်ဘက်ကစစ်ခွေးတွေဆိုတာကိုတီးပြီးလက်ဦးမှုယူပြစ်ခတ်ခဲ့တာပါစခွေးဘက်ကတော့၃ဦးနေရာမှာတင်သေဆုံးပါတယ်အရာကတော့မျက်မြင်တွေ့ကိုတေတာကိုမြင်ရတာတခြားတိကိတင်ဆုံးတာတွေလည်းရှိနိုင်တည်တယ်နောက်ပြီးစခွေးတွေရဲ့ G3 တက်လက်ကျွန်တော်တို့တင်းယူလာနိုင်ခဲ့တယ်ကိုဘက်ကလက်ဦးမှုရယူလို့အကြဆုံးထိကိမရှိခဲ့ဘူးလို့ဘူးဒလင်ကာကွယ်ရေးခေါင်းဆောင်ကပြောဆိုပါတယ်ဘူးဒလင်မြို့ပေါ်တွင်ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားပြီးနောက်စစ်တပ်ကမြို့ကိုပိတ်ဆို့စစ်ဆေးမှုများလှုပ်ဆောင်ခဲ့တော့လေကာကွယ်ရေးတပ်ဖွဲ့ဝင်များအလုံးဘေးကင်းကြောင်းသိရှိရပါတယ်နောက်ထပ်ထပ်မံသိရှိရတဲ့သတင်းဟာကင်းပြည်နယ်ကော့ကရိတ်မြို့နယ်ရွာတဲကုန်းကျေးရွာနယ်ကော့နွယ်ကျေးရွာကြားရှိအင်္ဂလော်တရားထိပ်တရက်ချံတို့စစ်ကြောင်းထိုးကင်းဘုံဝင့်နေသောစစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်သား၄ဦးသေဆုံးခဲ့ကြောင်းစောဒရဂွန်ဒရုန်း4တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောကြားပါရယ်စက်တင်ဘာလ5ရက်မနက်10နာရီခန့်ကအင်အား10ဦးကျော်ဖြင့်ကော့ကရိတ်မြို့နယ်ရွာတဲကုန်းကျေးရွာနယ်ကော့နွယ်ကျေးရွာကြားရှိအင်္ဂလော်တရားထိပ်တရက်ချံတို့စစ်ကြောင်းထိုးကင်းဘုံဝင့်လာသောတမ44လောက်ကံအကြမ်းဖက်စစ်ကောင်စီတပ်သားများအားဒရုန်းဖြင့်နှစ်ကြိမ်တိတိဘုံကျဲတိုက်ခိုက်ခဲ့ရာစစ်သားလေးဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများလည်းရှိကြောင်းသိရပါတယ်။စစ်ကြောင်းထိုးကင်းဘုံလာဝတ်တာ10ဦးထက်မနည်းရှိတယ်။60မမဘုံသီး3လုံးနဲ့ဘုံသီးငယ်3လုံးကျဲချခဲ့တာတိုက်ခိုက်ခံရပြီးတော့ပြန်တက်ခောက်သွားပါတယ်။အနည်းဆုံး4ဦးသေပြီးတော့ဒဏ်ရာရရှိသူတွေရှိကြောင်းသိရပါတယ်လို့စောဒရဂွန်ဒရုန်း4တပ်ဖွဲ့မှတာဝန်ရှိသူတူကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောကြားပါတယ်။အဆိုပါတိုက်ခိုက်မှုကို KNL တရင်ဆက်ရှင်နဲ့ကြားပြူစစ်ကြောင်းရုံဖိုးစစ်မှုအဖွဲ့နဲ့စောဒရဂွန်ဒရုန်းတပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဂျမ်းဘတ်စစ်သားများမှလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့တော့လေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်စွာစုခွာနိုင်ခဲ့ကြောင်းသိရပါတယ်အလားတူမကွေးတိုင်းမြိုင်မြို့နယ်မြိုင်ပေါက်ပြင်းလမ်းမှာပေါ့ဝေးပင်လေချောင်းနီးနိုင်နော်နေနေသောဂျမ်းဘတ်စစ်ကောင်စီထောက်ပို့ကားများကိုမောင်းတုံမဲ့လေယာဉ်ငယ်ဖြင့်ဘုံသီးကျဲချတိုက်ခိုက်ခဲ့ကြောင်းမြန်မာ UAV fighter တပ်ဖွဲ့ထံမှသိရပါဗျ။ယမန်နေ့စက်တင်ဘာလ6ရက်မနက်8နာရီဝန်းကျင်ခန့်ကကနီပြူရွာတို့ရိခါပို့ရန်ထွက်လာတဲ့အကြမ်းဖက်စစ်ကားများနဲ့ခြေလင်းအင်အား80ခန့်ပါစေကြောင်းဟာဝေးပင်လေချောင်းနီးရောက်ရှွန့်ပွက်နေနေစဉ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှမောင်းတုံမဲ့လေယာဉ်ငယ်များဖြင့် 1 ကီလိုဘုံများအုံဖြူပြီးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားများထိခိုက်ဒဏ်ရာရရှိခဲ့ကြောင်းရင်းတိုက်ခိုက်မှုတွင်လေယာဉ်ငယ်2စီးနဲ့ပန်ကား6လက်ပါတစ်စီးပျက်စီးဆုံးရှုံးခဲ့ကြောင်းသိရပါဗျ။အဆိုပါတိုက်ခိုက်မှုကိုမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင် UAV fighter မှဦးဆောင်ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ဖြက်စီးဆုံးရှုံးခဲ့တဲ့လေယာဉ်ငယ်များပြန်လည်ဖြည့်တင်းနိုင်ရန်အတွက်မိဘပြည်သူများဘက်မှတန်းနိုင်သမျှထောက်ပံ့ကူညီပေးကြပါရန်မြိုင် UAV fighter အဖွဲ့မှအနှုံးညွတ်မေတ္တာရက်ခံထုတ်ပြန်ထားပါတယ်။အဲဒီနောက်ဆက်အနာသိန်းတဲ့မြန်မာနိုင်ငံတွင်စနစ်တကျဖိနှိပ်မှုများကြောင့်ဒီမိုကရေစီပြန်သွားရေးမျှော်လင့်ချက်ခြေဖြတ်ခံနေရပြီးအခြေအနေဆိုးဝါးလာနေကြောင်းကုလသမဂ္ဂတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကပြောဆိုပါတယ်ယနေ့ကျင်းပခဲ့တဲ့ကုလသမဂ္ဂနဲ့အာဆီယံတို့ကြားထိပ်သီးဆွေးနွေးပွဲမတက်ရောက်မီပ
ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းကုလတွင်းရေးမှူးချုပ်ကထပ်ပါတိုင်ပြောဆိုခဲ့ခြင်းဖြစ်ပါတယ်။ကျန်းမာရေးဆက်တဲ့ကြမ်းဖက်မှုတွေ၊စင်ရဲမွေးတင်မှုဆိုးဝါးလာတာတွေ၊စနစ်တကျဖိနှိပ်မှုတွေကဒီမိုကရေစီပြန်သွားရေးမျှော်လင့်ချက်ကိုချိုးဖျက်လိုက်ပါတယ်လို့ကုလသမဂ္ဂတွင်းရေးမှူးချုပ်ကပြောဆိုပါတယ်။မြန်မာနိုင်ငံတွင်းခြေနေများကိုကုညီကယ်ဆယ်ရန်ငွေကြေးထောက်ပံ့မှုမြင့်တင်ပေးရေးကုလသမဂ္ဂတွင်းရေးမှူးချုပ်ကနိုင်ငံတကာကိုတောင်းဆိုလိုက်ပြီးတော့မြန်မာခြေနေမှာပုံမှုဆိုးရွားလာနေကြောင်းစစ်တပ်နေဖြင့်နိုင်ငံရေးကျင်းသားများအားလုံးပြန်လွတ်ပေးရန်ဒီမိုကရေစီပြန်သွားရေးတကားဖွင့်ရန်ကိုလည်းကုလတွင်းရေးမှူးချုပ်ကတိုက်တွန်းတောင်းဆိုပါရယ်။ထို့ပြင်ဒေါအောင်ဆန်းစုကြည်အားဈေးကူတက်ခွင့်မရသေးပေါ်ကုလသမဂ္ဂအနေနဲ့စိုးရိမ်ပူပန်ပြီးဈေးကူခွင့်ပေးရမှာအခြေခံလူခွင့်ရေးဖြစ်ကြောင်းကုလသမဂ္ဂတွင်းရေးမှူးချုပ်ရဲ့ပြောခွင့်ရဖာရန်ဟတ်ကပြောဆိုခဲ့ပါရယ်။ဆက်လက်ပြီးစစ်ကောင်စီလေတဲ့အကြီးကဲအဆက်ကွဲပြန်ပြီးဖြစ်ကြောင်းဆောင်းပါရှင်ဆရာလာစိုးဝေမှအခုလိုဖော်ပြထားပါရယ်။အာဆီယံနိုင်ငံအများပြားမှလေတက်ဦးစီးချုပ်များအကြံပတ်စစ်ကောင်စီရဲ့လေတက်ကြီးကဲဘိုးချုပ်ထွန်းအောင်မှကြီးမှုပြုလုပ်မယ်လေတက်ဦးစီးချုပ်များနှစ်ပတ်လည်အစည်းအဝေးသို့တက်ရောက်မှာမဟုတ်လို့ပြောလာကြသဖြင့်စစ်ကောင်စီဘိုးဝိုင်းပယ်ခံနေရတဲ့အနေအထားပို၍ထင်ရှားလာနေပြီဖြစ်ပါတယ်လက်ရှိတွင်မလေးရှားဖိလစ်ပိုင်နဲ့အင်ဒိုနီးရှားတို့မှကိုယ်စားလှယ်များဆေလွတ်မှာမဟုတ်လို့တရားဝင်ပြောလာပြီဖြစ်ပြီးကမ္ဘောဒီးယားဗီယက်နမ်စင်ကာပူနဲ့ဘရူနိုင်းတို့မှတက်မြေမတက်မြေကိုတစုံတရာပြောဆိုခြင်းမရှိသေးကြောင်းစင်ကာပူရှိ Straight Time သတင်းမှာရေးသားထားပါတယ်။နိုင်ငံတွင်းလက်ရှိဖြစ်ပေါ်နေသောအကြမ်းဖက်မှုများတွင်မင်းအောင်လှိုင်ပြီးရင်ပြစ်မှုအများဆုံးကျူးလွန်နေသူထွန်းအောင်မှခေါ်ယူတဲ့အစည်းအဝေးသို့တက်ရောက်ရန်ခြေတုံချတုံဖြစ်လာသည်မှာလဲအစမ်းတကြယ်တော့မဟုတ်ပါ။တချို့ကလည်းထွန်းအောင်ကိုဘေးထုတ်က၎င်းတို့လေတက်ဦးစီးချုပ်ချင်းချင်းဆွေးနွေးနိုင်မည့်ခွင့်ရေးများကိုလက်လွတ်ခံရမည့်အရေးတွန့်ဆုတ်နေကြခြင်းဖြစ်ပုံရပါတယ်။လူခွင့်ရေးစောင့်ကြည့်ဖွယ်များမြမအရေးလေးလာစောင့်ကြည့်နေသည့်ဖွဲ့များပြည်တွင်းရှိရပ်ဖက်ဖွဲ့စည်းများအားလုံးကထို့သို့တက်ရောက်မိအရေးအားဝိုင်းဝန်းကန့်ကွက်ရှုံးချထားပြီးဖြစ်ပါသည်။အာဆီယံဟာမြမပြည်ထနာနှင့်ဒေတာရင်းတရုတ်အမေရိကန်အားပြိုင်မှုတိုးမြင့်လာခြင်းကြောင့်ညီညွတ်မှုပြိုကွဲတော့မည်အန္တရာယ်နှင့်ရင်ဆိုင်နေရပြီဆိုသည်ကိုဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားမှစိုးရိမ်တကြီးပြောဆိုနေရပြီဖြစ်ပါသည်။တိုးမဲဖြစ်နေတဲ့မြမနိုင်ငံမှလွယ်ပြီးကြံ၉နိုင်ငံစလုံးကစုစုပေါင်းအမေရိကန်ဒေါ်လာ38.2 ဘီလီယံတန်ကြေးရှိတဲ့နိုင်ငံဖွံ့ဖြိုးရေးစီမံချက်များကိုစုပေါင်းလှုပ်ဆောင်သွားရန်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ထို့ထက်တွင်လျှက်စစ်ကားထုတ်လုပ်ရေးစိတ်ကမ်းများတည်ဆောက်ရေးအစရှိသည့်တို့ကိုဂျပန်၊တောင်ကိုရီးယား၊တရုတ်တို့နှင့်ပူးပေါင်းလှုပ်ဆောင်ရန်လည်းဆွေးနွေးခဲ့ကြပါတယ်။အာဆီယံရဲ့တခုတည်းသောအောင်မြင်မှုဟာနောက်နှစ်တွင်ဥက္ကဋ္ဌဖြစ်လာမယ့်လာအိုအားမြန်မာအရေးကိုကင်တွယ်ခွင့်မပြုဘဲသုံးနိုင်ငံပူးပေါင်းကင်တွယ်သွားရေးအစီအစဉ်ကိုအကောင့်တွေပေါ်နိုင်ခဲ့၍စစ်ကောင်စီတို့ကတတ်တာရရတော့ပေမည်ဆိုသောအတွေးများပြက်ပြဲသွားခဲ့ရခြင်းပင်ဖြစ်ပါသည်။နောက်တစ်ချက်က2026တွင်ဥက္ကဋ္ဌရာထူးယူအားမိအရေးမှရက်ဆိုင်ပြစ်နိုင်ခဲ့ခြင်းပင်ဖြစ်ပါသည်။ဂျာကာတာသို့ရောက်ရှိနေတဲ့ကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်အန်တိုနီဂူတာရက်စ်မှဆိုးဝါးလာနေတဲ့အခြေအနေများပေါ်စိုးရိမ်မကင်းဖြစ်နေကြောင်းနဲ့မြန်မာဆက်အာဏာပိုင်များနေပြင်ပြည်သူများ၏လိုလားတောင်းတနေသောအတန်းများကိုနားထောင်ပြီးဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားရန်တိုက်တွန်းသွားပါသည်။နိုင်ငံတကာအနေဖြင့်လည်းမြမကြွတဲကိုအများဆုံးဆုံးတက်နိုင်ရေးအတွက်တုံညီသောမဟာဗျူဟာတစ်ခုချမှတ်ရန်လည်းပြောကြားသွားခဲ့ပါသည်။အမေရိကန်ဒုသမရကမ်မလာဟာရစ်မှလည်းစစ်ကောင်စီကျူးလွန်နေတဲ့ထိတ်လန့်ဆက်ဆုပ်ဖွဲ့ကောင်းနေအကြံဖတ်မှုများဆုံးတက်ရန်အတွက်ဆက်လက်ဖိအားပေးသွားမယ်လို့ဆိုပါသည်။သို့တော်လည်းစစ်ဘုတ်ချုပ်များ၏ဒီမိုကရေစီသည်ပြည်သူအများစုအားကိုစားပြုသောပါတီများကိုပိတ်ပင်ပြီးတော့၎င်းတို့၏အလိုကြောင့်တစ္ဆာခံမဲ့ဖွဲ့များအားပါတီကောင်းစဉ်တက်ပြုလုပ်မဲ့ရွေးကောက်ပွဲမျိုးသာဖြစ်ပါတယ်။၎င်းတို့စိတ်ထဲတွင်ရွေးကောက်ပွဲပြီးရင်ဒီမိုကရေစီအမည်တက်၍ရနိုင်ပြီလို့ယူဆထားကြသူများဖြစ်ပါတယ်။မယောင်လိုင်းသည်ယခုခါရွေးကောက်ပွဲကို Electronic Mapping စနစ်ဖြင့် 2025 တွင်ပြုလုပ်မယ်လို့အတန်လွင့်လာပြန်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရမှပြည်သူတို့၏ကိုယ်ကံတွန်းလှန်စစ်စတင်ကြောင်းကြေညာခဲ့တဲ့နှစ်နှစ်မြောက်ထိမ့်မှတ်ဖြင့်ထုတ်ပြန်သောကြေညာချက်မှာအကြမ်းဖက်စစ်တပ်ရဲ့မြေပြင်တိုက်ရင်အားတဝက်ခန့်ကိုချေမုံနိုင်ခဲ့တယ်လို့ပါရှိပါတယ်။ထိုနှစ်နဲ့တွင်တိုက်ပွဲပေါင်း 9,900 ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့တပ်စခန်း28ခုသိမ်းယူနိုင်ခဲ့တယ်လို့ဆိုပါတယ်။ယခုကစစ်ကောင်စီကပံ့ပိုးပေးနေတဲ့အရက်ဖက်ဝန်ထမ်းများတွေလည်းညနေအိမ်ပြန်ရောက်မှသာအတက်နဲ့ကိုအိုးစားမကွဲသေးလို့တွေးနေကြရပြီဖြစ်ပါတယ်။ထို့ကြောင့်လည်းရှေးတီမော်ဆိုရကမြမစစ်တပ်ဟာမိသည့်နီးနဲ့မြနိုင်ရဖို့လမ်းမမြင်ဘူးလို့အေဂျင်စီကနေအင်တာဗျူးမှာပြောသွားခဲ့ခြင်းလည်းဖြစ်ပါတယ်။သို့တော်စစ်ဘုံချုပ်များဟာ၎င်းတို့ခြေနေမှန်ကိုယခုထိစစ်ကြောနိုင်ခြင်းမရှိသေးပဲလက်အောက်ငယ်သားများကိုစည်းပြီးသူများနှာခေါင်းပေါင်းနဲ့ဆက်လက်၍အသက်ရှင်နိုင်ရန်သာကြံစီနေကြပြီဖြစ်ပါသည်ပြည်သူတို့၏ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါသည်
ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များအားကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရေးဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ